တာယာဝတီအချင်းထောင်ကနိုင်ငံရေးအကျဉ်းသားတဦးစေဝါကူတာမှုမရရှိတာကြောင့်တေဆုံးပဲခူးတိုင်းအနောက်ချမ်းတာယာဝတီခရိုင်ရှင်းမြို့နယ်ထဲကတာယာဝတီမြို့နယ်အချင်းထောင်ကအချင်းသားတဦးရခင်ရဲပိုင်းကတေဆုံးခဲ့ကြောင်းအချင်းထောင်နယ်နီးစပ်သူများထံကသိရှိရပါတယ်တာယာဝတီအချင်းထောင်ပါဝင်မြန်မာနိုင်ငံတွင်ကအချင်းထောင်တွေမှာကျန်းမာရေးစောင့်ရှောက်မှုလုံလောက်စွာမရရှိတဲ့အတွက်အချင်းသားတွေတေဆုံးမှုရှိနေတာလည်းဖြစ်ပါတယ်အချင်းထောင်တွေတေဆုံးသွားသူဟာအသက်33နှစ်အရွယ်နိုင်ငံရေးအချင်းသားတဦးဖြစ်ပြီးတော့ကျန်းမာရေးစောင့်ရှောက်မှုလုံလောက်စွာမရရှိတဲ့အတွက်တေဆုံးတာဖြစ်ကြောင်းနိုင်ငံရေးအချင်းသားများကိုကူညီပေးနေသူတဦးထံကသိရပါတယ်2023ခုနှစ်အတွင်းအချင်းထောင်ခုနှစ်ခုမှာကျန်းမာရေးစောင့်ရှောက်မှုမရတဲ့အတွက်နိုင်ငံရေးအကျဉ်းသား16ဦးတည်ဆုံခဲ့ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကသတင်းထုတ်ပြန်ထားပါတယ်။ဒီသတင်းကိုဝတီမောင်ကပေးပို့ထားခြင်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။